ပြောင်းလဲပဲလေဆိုတာအကြီးကိုတိုင်းကိုကသူကဒီဟာပဲသူကဆွဲဆွဲမြဲမြဲပဲလုပ်တယ်ပေါ့နော်ပြောင်းလဲရင်လဲမက်ဆီမာဆိုတာလူတွေကမသိကြမှာဆိုလို့ပါသူပုံစံအတိုင်းနှစ်များစွာလှုပ်လာတဲ့အတွက်လေစားတဲ့သူတွေကတော့ဟိုဟာဖြစ်မှာပေါ့တော့အမားတို့လုံးဝလားအစင်စင်ပေါ့အသေးလေးတွေပေါ့နော်ပထမပိုင်းကတော့အချင်းမောင်းဆိုတာလှုပ်တဲ့သူနည်းတဲ့အတွက်မက်ဆီမာဆိုတာတော့အရင်ငယ်ကလည်းအောင်မြင်ခဲ့တာပေါ့နောက်ပိုင်းမှာကမျိုးစုံမျိုးစုံထွက်လာတဲ့ဒါလည်းရှိတယ်ပက်ကင်လှလာနောက်ပိုင်းကိုမြင်လာကြတယ်ဘာညာဆိုတော့အဲ့ဒီဘိုင်းနေမှာတော့နည်းနည်းဟိုပါပေါ့ရောင်းအားကျသွားတယ်ပေါ့ဒါပေမဲ့မက်ဆီမာဆိုတာကတော့လူတိုင်းကတော့အတော်တော်သိပါတယ်မင်္ဂလာပါမောင်လေးလာပါမောင်လေးဟုတ်ကဲ့ပါဟုတ်ကဲ့ပါကျေးဇူးတင်နေမောင်လေးဟုတ်ကဲ့ပါအခုကဆိုင်ကဟိုကအိမ်မှာအိမ်ဆိုင်လိုပေါ့အိမ်ဟုတ်တယ်မောင်လေးအိမ်မှာပါပဲအရင်ရင်ကလေးရပဲအိမ်မှာပဲအကုန်လုံးဆိုင်ရောပါရောပေါ့နော်လုပ်ငန်းရောဒီမှာပဲလုပ်ပါတယ်ဒီနေ့ဆို10မျိုးရှိတယ်မောင်လေးမနက်မယ်ကတော့ဒေါ်ဆွေဆွေမှာပါဒီအိမ်မှာပေါ့အမယူတာဝန်ယူထားရတော့ဟိုပါပေါ့အတော်ဖြစ်တဲ့သူအကြီးဒေါ်စီမာနဲ့အတူတူတွဲပြီးတော့အကြီးလုပ်ငန်းကိုငယ်ကလေးကလုပ်ခဲ့တဲ့သူပေါ့လေအကြီးဆုံးသွားတော့အမဆက်ပြီးတာဝန်ယူပြီးတော့လုပ်နေပါတယ်အဖွားဆောင်မွေးဟိုဟာလုပ်တုန်းကအမတို့မမွေးသေးဘူးမောင်လေးအမတို့ကဟိုဟာပေါ့လုပ်ငန်းလုပ်သက်ကဟိုဟာပဲဟိုဟာရှိပြီ65နဲ့80အတွင်းရှိပြီနှစ်ကလေအမတို့ကမမွေးသေးပါဘူးမမွေးခင်ကလေးကပေါ့အဖေနဲ့အမေနဲ့အိမ်တော်မကြခင်ကလေးကအကြီးကဒီအလုတ်ကလုတ်ကင်နေတာပေါ့နော်သူရင်စားခဲ့တာမရှိဘူးသူကအပြိုကြီးပါအဖေနဲ့သူနဲ့မောင်နှမနှစ်ယောက်တည်းပဲရှိပါတယ်ဟုတ်ကဲ့ပါစားတော့ဒီနေရာလေးမှာပဲစားတာဒီနေရာမှာပဲစားတယ်ရှင်ဒီနေရာမှာပဲလုတ်ပါတယ်ဒါဆိုဇီးပေါင်းမှာမောင်လေးဒီဇီးပေါင်းမှာပါဝင်တာတွေကဟိုပါပေါ့ဂျင်းစပုတ်ခဲငရုတ်တီးမှုတ်ပါဝင်ပါတယ်အဲ့ဒါလည်းနွဲကြိုးဟုတ်တယ်နွဲကြိုးလို့ပါအောင်နဲ့နေထားပါတယ်မပါဘူးစိုးစေးတွေပါတယ်မပါဘူးအမတို့ကပစ္စည်းကိုဟိုပါပေါ့အစ်စ်အတိုင်းပဲသုံးပါလေဒါကကြတော့ဇီးယိုပါသူတို့နှစ်ခုကဘယ်လိုကွာလဲဇီးယိုကကြတော့ဟိုပါပေါ့ထညက်နဲ့ယူထိုးထားတာမောင်လေးထညက်နဲ့ယူထိုးထားတာသူကကြတော့လေဒါကကြတော့ပေါင်းပြီးတော့ပဲနေထားတာဒါထညက်နဲ့ယူထိုးထားတာဒါတော့ဇီးယိုကတော့လည်းအချိုးပါတာပေါ့နော်ဟုတ်ကဲ့ငရုတ်သီးနည်းနည်းပါပါတယ်အဲ့ဒါနှစ်ခုပါတယ်နောက်ပြီးကြတော့ဒါကကြတော့ဇီးမလိုက်များမောင်လေးဒါဇီးမလိုက်များဇီးမလိုက်များဆိုတာအရင်ရင်တုန်းကအကြီးစပြီးလုတ်တုန်းကတော့သူကမလိုက်တော့ပါဘူးနဲ့လုတ်တယ်လို့ပြောတယ်အခုနောက်ပိုင်းတော့မလုံနိုင်ပါဘူးနောက်ပိုင်းအမားတို့တီးတက်ကြတယ်တော့ဇီးဟိုမှာအချိုတက်တက်ပါသူကတော့ဇီးနဲ့ဟိုပါပေါ့ကြံတကာလို့ပါအောင်နဲ့အချိုတက်တက်ပဲပေါ့နော်ပါဝင်ပစ္စည်းဟုတ်တယ်စားဖို့ပါလို့ပေါ့ကြကြားလူနဲ့လုတ်တယ်မောင်လေးဒါကကြတော့ဇီးငံများမောင်လေးဇီးငံများကြတော့ဂျင်းစပုတ်ခဲမြုပ်သီးမှုတ်ပါတယ်ဒီအထဲမှာပါတယ်ပါတယ်မောင်လေးဂျင်းစပုတ်ခဲမြုပ်သီးမှုတ်စားအဲ့လိုမျိုးတွေနဲ့လုတ်ထားတာပေါ့ကြံတကာနဲ့လုတ်တယ်ကြကြားနဲ့လုတ်တယ်ကြံတကာရောကြကြားရောသုံးတယ်အမားလေအမားအတွင်းကတော့ plastic တစ်ထပ်ပါပါတယ်လတ်စတိတ်နဲ့ထဲမှာအပြင်မှာတော့စက်ကူပေါ့ဒါကကြတော့အကြီးငကိုကလေးကလုတ်ခဲ့တဲ့ဒီဇိုင်းပဲအကြီးကသူဒီဇိုင်းကိုပဲပုံစံပြောင်းရင်လဲဈေးဝယ်တွေကမက်ဆီမမ်မဟုတ်ဘူးထင်ပါမလို့အမားကတော့ပုံစံလဲမပြောင်းပါဘူးဒီဒီဇိုင်းနဲ့ပဲဒီဟာပဲလုတ်ပါတယ်မောင်လေးဖင်းတာရုပ်ကလေးပါမောင်လေးဖင်းတာရုပ်အဲဒါအကြီးစလုတ်ကလေးကလေဒီဟာလေးတစ်ထုပ်ကဘယ်လိုရောင်းလာလဲ150ပါ150အကြီးကဟိုပါပေါ့ဈေးသီးဆိုလို့ရှိရင်ပြည်ချင်းလေးတွေကနေစဝယ်ပြီးတော့နည်းနည်းစီပေါ့သူစပြီးလုတ်ခဲ့ပါတယ်တည့်ရတူပါလို့လေအဲ့လိုမျိုးပေါ့ဟိုအချိန်နဲ့ပေါ့အချိန်30လို့ပါလို့အဲ့လိုနည်းနည်းစီကနေစပြီးသူလုတ်ခဲ့ပါတယ်အကြီးလုပ်ငန်းကတော့လေအရင်အရင်ဟိုဟာပေါ့ကွန်ဖရင့်ကျောင်းတွေပေါ့ပြည်သူပိုင်မသိငင်ကလေးကကွန်ဖရင့်ကျောင်းသူတွေဘာတွေလဲလာဝယ်ပြီးတော့စားကြပြုကြတယ်လို့ကြားဘူးပါတယ်အဲ့တော့အခုဆိုနှစ်ပေါင်း80တဲ့ဟို80ဝန်းကျင်ရှိပြီ80ဝန်းကျင်ပေါ့လေဟုတ်ကဲ့ဟိုအဖွားကဘယ်ချိန်တော့ဘယ်နှစ်ကဆုံးလဲအဖွား2015ခုနှစ်ကဆုံးသွားတာ။ဟောသိပ်ကြဘူး။ဟုတ်တယ်ခုနှစ်နှစ်ပြည့်ပြီ ਆ ပဲရှိသေးတယ်။သူရှိစဉ်လုံးကတော့သူအားပဲကြီးကျက်ပြီးတော့အမကနောက်ပိုင်းကနေပြီးတော့လုံသမားလေးတွေပေါ့နော်။ကျန်တဲ့သူတွေပေါ့ဥဆောင်ပြီးတော့အိမ်လုပ်ငန်းဆိုတော့လုံသမားလည်းအများကြီးမရှိပါဘူးညီမောင်လေးရယ်။ကို့ဒီသားစုအတိုင်းဝိုင်းနဲ့ကို့ကိုဥဆောင်ပြီးလုပ်တာပေါ့။မပြောင်းလဲပဲနဲ့ဆိုတာအကြီးကိုတိုင်းကိုကသူကဒီဟာပဲသူကဆွဲဆွဲမြဲမြဲပဲလုပ်တယ်ပေါ့နော်။သူပြောင်းလဲတာသူမလုံးချင်ဘူးလို့သူပြောခဲ့တဲ့အတွက်အမကလည်းခုချိန်ထိမပြောင်းလဲပါဘူးပြောင်းလဲရင်လဲမက်ဆီမာဆိုတာလူတွေကမသိကြမှာဆိုလို့ပါသူပုံစံအတိုင်းနှစ်များစွာလှုပ်လာတဲ့အတွက်လေ
အမကလည်းမပြောင်းလဲပါဘူးဒီတိုင်းပဲဆက်ပြီးတော့ပဲလုပ်ပါတယ်ပစ္စည်းတွေလောင်လို့ရတာရှိတယ်လောင်လို့မရတာရှိတယ်အဲ့ကြတော့အမကဈီးဆိုလို့ရှိရင်တစ်နှစ်စာလောင်ရပါတယ်ဈီးဆိုရင်တစ်နှစ်စာလောင်ရတယ်ဈီးမုံတို့တစ်နှစ်စာလောင်ရတယ်အဲ့လိုမျိုးပေါ့တရက်တို့မယန်းတို့ဆိုမယန်းဆိုအခုမယန်းရာသီပေါ်တဲ့အချိန်မှာအမကမယန်းကိုတစ်နှစ်စာလောင်ရပါတယ်လုပ်ရပါတယ်တရက်သီးပေါ်တဲ့အချိန်မှာလည်းအမတရက်သီးကိုတစ်နှစ်စာလောင်ရတယ်တမ်းမြာဆိုရင်တမ်းမြာပေါ်တဲ့အချိန်မှာအမလောင်လိုက်ပါတယ်အဲ့လိုမျိုးပေါ့ဒီအခုချိန်ကတော့တမ်းမြာအရန်ကိုဈေးတန်နေတဲ့အချိန်တဲအိတ်ကိုတသိန်းနဲ့အမဒါလောင်ထားလို့ပေါ့နော်အခုဈေးနဲ့ဆိုမှမလုံနိုင်အခက်ခဲကတော့မောင်လေးရဲ့ပထမပိုင်းကတော့အချိန်မောင်းဆိုတာလုံတဲ့သူနေတဲ့အတွက်မက်စီမာဆိုတာတော့အရင်ကတည်းကလည်းအောင်မြင်ခဲ့တာပေါ့နောက်ပိုင်းမှာကမျိုးစုံမျိုးစုံထွက်လာတဲ့ဒါလည်းရှိတယ်ပက်ကင်ကလည်းစကားပြောလာတာပေါ့နော်ပက်ကင်လှလာနောက်ပိုင်းကိုမြင်လာကြတယ်ဘာညာဆိုတော့အဲ့ဒီပိုင်းနေမှာတော့နည်းနည်းဟိုပါပေါ့ရောင်းအားကျသွားတယ်ပေါ့ဒါပေမဲ့ဘယ်လိုခေါ်မလဲမက်စီမာဆိုတာကတော့လူတိုင်းကတော့တော်တော်သိပါတယ်အခုနောက်ပိုင်းကလေးတွေခစ်ကလေးငယ်တွေကတော့တိတ်နေသိကြဘူးပေါ့ဒါကြတော့မီးဖို့ပေါ့ဒါကပေါင်းအိုးတွေပါတွေပေါင်းတာယူထိုးတာဘာညာအကုန်လုံးလုပ်တဲ့နေရပေါ့နော်ဒါဟုတ်ကဲ့ရှင်ထင်းရည်ဟုတ်ကဲ့ရှင်ထင်းရည်ပါဈေးပြားလောက်မှာမဟုတ်လို့ဈေးငယ်များဈေးမလိုက်ထင်းရည်ကြိုပြီးလို့ရှိရင်အမားတို့ကစစ်ပြီးတော့အဲ့ထင်းရည်ကိုစစ်ပြီးတော့မှအဲ့ဈေးမုံချထားတဲ့ထဲကိုထည့်မှာဈေးမုံအိုးတွေကိုထည့်မှာဈေးမုံအိုးတွေကိုထည့်မှာမှွေပြီးတော့မှအဲ့ဒါကိုလှိမ့်တာဟုတ်နဲ့အဲ့လိုမျိုးလှိမ့်တာဟုတ်ကဲ့ဒါဈေးငယ်များလောက်မှာဒီဈေးငံများဈေးမှုန်ထဲမှာအမားတို့ကဂျင်းတို့စပုတ်ခဲမှုန်ငရုတ်သီးမှုန်ထဲတာဈေးမှုန်ထဲကိုငရုတ်သီးမှုန်အောက်ကဂျင်းမှုန်စပုတ်ခဲမှုန်အောက်ကတစ်ထပ်ပါသွားပြီအဲ့ဒါထည့်ပြီးလို့ရှိရင်ဒါဟုတ်အရင်မှွေရလားဟုတ်ဟုတ်ဒါဟုတ်မှွေပြီးပြီဆိုမှထညက်ရေကြပြီဆိုမှဒီထဲကိုထည့်ပြီးတော့မှတစ်ခေါက်ထပ်ပြီးတော့မှွေရတယ်မှွေပြီးတော့အဲ့ဒါကိုမှွေတော့သူကပြင်းပြင်းလေးဖြစ်နေတယ်အဲ့ဒါကို၆ခံအဲ့ဒါမ၆ခံခံတော့အဲ့ဒါကိုတောက်လျှောက်ပူပူကြီးကိုယူပြီးတော့လှိမ့်ရတာပြန်ပြီးတော့လှိမ့်တာဟုတ်ပြားလိုက်လေးဟုတ်ကဲ့ရှင်အပြားလိုက်လေးအဲ့လိုဖြစ်သွားတာပါအဲ့ဒီအပြားကိုပြန်ပြီးအချောက်ခံပြန်ပြီးအချောက်ခံရတယ်နေလှမ်းတယ်ဈေးပြားရတာဟုတ်ကဲ့ပါဟိုအဲ့ဒါလေးဟုတ်ကဲ့ပါဒီလိုဈေးပြားရတာပါဈေးပြားဟောဒါခုနကတော့လှိမ့်လိုက်တဲ့ဟိုဈေးပြားဟုတ်တယ်မားတို့ကတော့ပစ္စည်းကတနေ့ကုန်တနေ့ပေါ့နော်ဖြစ်တဲ့အတွက်ထောင်ကဏန်းလောက်ပါပဲနေတိုင်းထုတ်ရတာတော့ပေါ့နော်ဟိုရောင်းအားကောင်းရင်တော့ဟိုတစ်မျိုးဟိုဟိုဟာပေါ့ထောင်ကဏန်းလောက်ထုတ်တယ်ဆိုရင်အမျိုးကအများတန်းရာသီကုန်လေးရှိသေးတယ်လေသူ့ရာသီနဲ့သူပေါ်တာရှိရယ်ပုံမှန်ရတာက9မျိုးလောက်ပဲရတယ်ပေါ့နော်ရာသီကုန်ပေါ်ပါပါညာနဲ့ဆိုရင်တော့တစ်နေ့တစ်နေ့ကိုထုတ်1000လောက်ထုတ်ရပါတယ်စားတဲ့သူတွေကတော့ဟိုဟာဖြစ်မှာပေါ့တော့အမားတို့လုံးဝလာအစင်းစင်ပေါ့အသေးလေးတွေပေါ့နော်အိုအများလဲစားသုံးနိုင်အောင်အတွက်လဲဈေးနှုန်းကိုလဲဟိုပါဖြစ်ရတယ်ပေါ့နော်အမကပစ္စည်းဆိုလို့ရှိရင်လဲကျန်တကာထက်ညက်တကြားအစားအကောင်းမဲ့ကင်တယ်အယောနှော့မကင်ပေါ့နော်ပစ္စည်းကလဲအစ်စ်စိုးစေးလဲမပါဘူးတရှိထားခံစေးလဲမပါအောင်မတုံးတောင်းမှုဟိုပါပေါ့ပြောရအောင်ပါတယ်တရှိထားခံတာမပါတဲ့အတွက်အထားခံတာဘလောက်ထားခံတယ်ပေါ့နော်အဲ့လိုမျိုးလေးအထားမခံတာဘလောက်ဆိုတာပြောရအောင်ပါတယ်ဒါဆိုရင်ဈေးမဆက်လာပါစီမဆလာဆိုတာသီးဆုံးပေါင်းတစ်စိမ့်နဲ့ခုနကမနေ့ကဟိုရှေ့မှာပြခဲ့တဲ့အတိုင်းပေါ့သီးဆုံးပေါင်းတစ်စိမ့်နဲ့ဒါစီမဆလာထုတ်တာပေါ့နော်ဒါသူ့ရဲ့ဟိုဟာလေးရောဖြစ်ကြတယ်ဘယ်လိုဒီအိုးထဲမှာခိုင်းလို့ရတာမဟုတ်ဘူးသူကဟိုမှာယူထိုးပြီးဆိုမှအကုန်လုံးဒီအိုးနဲ့ထားတာပြန်ထည့်တာဟိုအိုးထဲမှာယူထိုးရတာဟိုထဲမှာအကုန်လုံးဟိုမိဖို့ပေါ်မှာအကုန်လုံးတင်ပြီးယူထိုးရတာသူကဇီးပတ်နဲ့ဇီးမုံနဲ့ဇီးပတ်ကိုအရင်ပေါင်းရတယ်ပေါင်းပြီးပြီးဆိုမှအဲဇီးပတ်နဲ့ဇီးမုံနဲ့ကိုပေါင်းပြီးတော့မှယူထိုးရတာကျန်တကာတို့ဘာလို့စစ်ပြီးဆိုတော့ဒီဒီဗက်စီမာပြည်စုံမောင်းကဟိုဘယ်ချိန်လောက်ပါနေစပြီးလုံးကြလဲမနေ့ဆိုရင်ဒီချိန်ထပြီးတော့ပေါင်းရပြီးကြပဲဒီလိုလုံးကြလဲသူတို့၈နာရီပေါ့မနေ့၈နာရီကစပြီးလုပ်ငန်းစဝင်တယ်အဲ့ဒါဘယ်ချိန်ဆိုရင်အထုပ်တွေထွက်ပြီအထုပ်ထွက်တာကတော့ဟိုပါပေါ့၁၀နာရီလောက်ဆိုထွက်ပါတယ်အဆုံးရပါတယ်ဒီရဲ့ taste ပါပဲအမားတို့ကတော့နည်းနည်းနောက်ပိုင်းကြတော့ခါကြတော့ဟိုဟာဖြစ်အောင်ဘလို့လုပ်ရင်ဘလို့ကောင်းနိုင်လဲဆိုတာပဲဟိုဟာဖြစ်ပါအကြီးရဲ့နီးကြီးပဲအကုန်လုံးအမားတို့ကျန်တာတော့ဘာမှမပြောင်းလဲပါအောင်ဒီလုပ်ငန်းတစ်ခုတည်းနဲ့မိသားစုအားလုံးကို
ထိန်းနိုင်နေပေါ့နော်မိသားစုအားလုံးစာဝတ်နေရေးကိုထိန်းနိုင်တဲ့အတွက်အမကလည်းအကြီးကအလွန်နှစ်သက်မြန်လို့လေအကြီးစပြီးထူထောင်တယ်ဒီကုကမှာနာမည်တစ်လုံးရဖို့ဆိုတာလည်းမလွယ်ဘူးပေါ့မောင်လေးရဲ့အဲ့ဒါကြောင့်မလို့ဒီနာမည်ကိုအမကဆက်ပြီးထိန်းတယ်အကြီးလုပ်ငန်းကိုဒီတယ်မကအောင်မြင်အောင်မဆက်လုပ်မယ်ဆိုရည်ရွယ်ချက်နဲ့အမထိန်းပြီးတော့လုပ်နေပါတယ်သူကတော့စိတ်ထားဖြူစင်နေပြောရမှာပါပဲသူကအလုံးပေါ်လဲလူမျိုးမရွေးပါတာမရွေးလဲလှူတယ်တန်းတယ်ကူညီတယ်ပေါ့နော်အဲ့လိုမျိုးပဲမားကတော့မဟုတ်ပါတော့လုံနိုင်တဲ့ရွေးဆက်ပြီးတော့အမကတော့ဒီလုပ်ငန်းကြီးကိုလုပ်သွားပါမယ်အမဟိုမှဖြစ်လဲနောက်လူတွေဆက်ပြီးလုံနိုင်အောင်လို့အမရဲ့ညီမကိုလည်းအမတွဲခေါ်ပြီးတော့လဲတင်းနေပါတယ်အမတားကိုလည်းတွဲခေါ်ပြီးတင်းတယ်အမတားကကိုကဒီနေ့အပြင်ဒယ်လီသွားပုံနေလို့ကုန်နေဟုတ်တယ်ဒီကုန်နေကိုအမမြို့ရင်းဒယ်လီပေါ့နော်ตาနေပြီးတော့သူကနေပြီးတော့ page မှာသူကကုန်လက်ခံနေသူ့ဟိုမှာသူကနေတော့မျိုးရင်းဒလီတွေဘာဖြစ်ရင်သူတော့ပို့တယ်ခုသူကအဲ့ဒါတော့ပို့နေမရှိဘူး34လမ်း980ကျမှာအမရဲ့အမအရင်ကလည်းရောင်းပါတယ်နောက်ပြီးကြတော့မက်ဆီမာပဲမက်ဆီမာနာမည်နဲ့ပဲဒီတည်းဒါပဲဒီကုန်နေပဲရောင်းပါတယ်အဲ့လိုမျိုးပေါ့နော်နောက်ပြီးကြတော့ဟို64 65ကျ26ပြီလမ်းမှာလည်းရောင်းတယ်အကြီးအတွက်ဂုဏ်ယူပါတယ်အကြီးပြုစုပြောထောင်ပေးပြီးတော့ခါကြတော့သူအုံမြင့်ချပေးပြီးတော့အခိုင်အမာတည်ဆောက်သွားတဲ့ပုံမှာအမတို့ကအသာလေးပဲရက်လိုက်ရတာပါအဲ့ဒီအတွက်အမဂုဏ်ယူပါတယ်သူ့ရဲ့လုပ်ငန်းကိုလည်းဒီတဲ့မကအောင်မြင်အောင်ဒီတဲ့မကနာမည်ပေါ့နော်တလုံးထိန်းနိုင်အောင်လို့မှဆက်လက်လုပ်ကြိုင်ပါတယ်ခုမစီမာတီးဆုံးမောင်းကိုအစင်တစိုက်အားပေးလာတဲ့ customer များကိုထူးကျေးဇူးတင်ရှိပါတယ်နောက်မလဲဆက်ပြီးတော့ဒီတီးဆုံမောင်းမက်ဆီမာတီးဆုံမောင်းကိုဆက်ပြီးအားပေးကြပါအောင်လို့ကစတမာများကိုလည်းအများကြီးကျေးဇူးတင်ရှိပါတယ်